မင်္ဂလာပါရှင်စကောက်စီတက်တဲ့ကချင်လွတ်လပ်ရေးတမတော် KAI တို့ကြားရှမ်းပြည်မြောက်ပိုင်းမိုးမဲမြို့ပေါ်အထိတိုက်ပွဲတွေဖြစ်ပွားနေပြီးအရက်သားထိခိုက်သေးဆုံးမှုတွေရှိနေပါတယ် KNP ကစပေးရှောင်းတွေဟာဆစ်ရှောင်းရတဲ့ကာလကြာလာတာနဲ့အမျှအခြေခံစားနပ်ရိက္ခာဆေးဝါးနဲ့တောက်သုံးရည်အပြင်နေထိုင်စရာအတွက်ပါအမိုးအကာအခင်းတဲတွေလိုအပ်နေပါတယ်စကောက်စီတက်ရဲ့တရားလက်လွတ်တက်ပြတ်မှုကြောင့်2023ခုနှစ်အတွင်းအရက်သားပြည်သူပေါင်း1400ကျော်တည်ဆုံခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောဆိုလိုက်ပါတယ်စကောက်စီတက်နဲ့ကချင်လွတ်လပ်ရေးတမတော် KAI ရူချာရှမ်းပြည်မြောက်ပိုင်းမိုးမဲမြို့ပေါ်အထိတိုက်ပွဲတွေဖြစ်ပွားနေပြီးအရက်သားထိခိုက်တိုက်စုံမှုတွေရှိနေပါတယ်ဇန်နဝါရီလ18ရက်နေ့မနက်အစောပိုင်းကစတင်ဖြစ်ပွားလာတဲ့မုံမေမျိုးတိုက်ပွဲထဲစစ်ကောင်စီတပ်ဖက်ကလေရင်နဲ့လေးကြိမ်လက်ပစ်ခတ်ခဲ့တဲ့အပြင်လက်နက်ကြီးလက်နက်ငယ်တွေနဲ့ပါပစ်ခတ်နေတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါတယ်အဲ့ဒီတိုက်ပွဲထဲကလေးငယ်အပါအဝင်ဒေသခံ PD 6ယောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်အမျိုးသားတယောက်လည်းတေဆုံသွားခဲ့ပါတယ်မုံမဲမျိုးမြောက်ပိုင်းရက်ကွက်တစ်ဆန်ရွှေရှင်ရုံမှာဘုံကြောက်ရောက်ပောက်ကွဲတာကြောင့်အသက်10နှစ်ကနေ73နှစ်ဝန်းကျင်အရွယ်ကလေးငယ်၄ယောက်ပါဝင်ပြည်သူ6ယောက်ဒဏ်ရာရရှိပြီးကိုစီတူဆိုတဲ့လူသားကတော့တေဆုံသွားပါတယ်။မုံမဲမျိုးနယ်ထဲကအုံကျော်ရွှေစာလီနဲ့အာတန်ဆိုတဲ့ရွာတွေဖက်မှာနှစ်ဖက်ကြားတိုက်ပွဲတွေဖြစ်ပွားနေပြီးရွှေစာလီဖက်ကနေအိမ်တွေမီးလောင်နေတာကိုအဝေးကနေမြင်နေရတယ်လို့ဒေသခံတွေကဆိုပါတယ်။မုံမဲမျိုးပေါ်အထိဖြစ်ပွားလာတဲ့တိုက်ပွဲတွေကြောင့်မိုးမဲဒေသခံတချို့ဟာမိုးကုံမြို့ဖက်နဲ့နီးစက်ရကျေးရွာတွေဖက်ထွက်ပြေးသိမ်းရှောင်နေရပါတယ်။မိုးမဲမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KAI ကသိမ်းပိုင်နိုင်ဖို့ဇန်နဝါရီလ3ရက်နေ့ကတည်းကစတင်တိုက်ခိုက်နေပြီးလက်ရှိမှာတော့အဲ့ဒီတိုက်ပွဲတွေဟာမိုးမဲမြို့ပေါ်အထိဖြစ်ပွားလာနေတာဖြစ်ပါတယ်။နာဂကိုပိုင်အုတ်ချုပ်ခွင့်ရဒေသလေရှိမြို့မှာအခုနှစ်ကျင်းပပြုလုပ်ခဲ့တဲ့34ကြိမ်မြောက်နာဂရိုးရာနှစ်တကူပွဲတော်ကိုစစ်ကောင်စီရဲ့ထိပ်ပိုင်ခေါင်းဆောင်ဖြစ်တဲ့ပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးမြတ်ထွန်းဦးနဲ့ဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဒေါ်တသက်ခိုင်တို့တက်ရောက်ခဲ့ကြပါဗျ။အရင်နှစ်ထက်လုံခြုံရေးနှစ်ဆသုံးမြင့်ထားတဲ့နာဂရိုးရာနှစ်တကူပွဲတော်ကိုပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးမြတ်ထွန်းဦးဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဒေါ်တသက်ခိုင်တို့အပါအဝင်ဝန်ကြီး6ယောက်တက်ရောက်ခဲ့တယ်လို့ဒေသခံတယောက်ကပြောပါဗျ။34ကြိမ်မြောက်နာဂရိုးရာနှစ်တကူပွဲတော်ကိုဇန်နဝါရီလ14ရက်နေ့ကနေ16ရက်နေ့အထိပြုလုပ်ကျင်းပခဲ့ပြီးလုံခြုံရေးကိုအထူးတင်းကျပ်စွာချထားခဲ့တယ်လို့လေရှိဒေသခံတွေကပြောပါရယ်။နာဂရိုးရာနှစ်တကူပွဲတော်ကိုနိုင်ငံတော်အဆင့်ကျင်းပခဲ့ကြတာဖြစ်ပေမဲ့လမ်းခရီးအခြေအနေနဲ့လက်ရှိနိုင်ငံရေးအခြေအနေတွေကြောင့်နာဂဒေတာအတွင်းရှိခန်းနီမြို့နယ်၊လဟဲမြို့နယ်၊နန်းရွှဲမြို့နယ်နဲ့တနိုင်းမြို့နယ်တို့ကနာဂကိုစလဲတွေအကအဖွဲ့တွေနဲ့နာဂလူငယ်တွေမတက်ရောက်နိုင်ခဲ့ဘူးလို့ဆိုကြပါရယ်။နာဂရိုးရာနှစ်တကူပွဲတော်ကိုခန်းနီ၊လဟဲ၊လေရှိနဲ့နန်းရွှဲမြို့နယ်တွေထဲနှစ်စဉ်နှစ်တိုင်းအလဲကျကျင်းပလေရှိပြီး2023ခုနှစ်တုန်းကလဟဲမြို့မှာကျင်းပခဲ့ခြင်းကစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုယ်တိုင်တက်ရောက်ခဲ့ပါရယ်။စစ်တွေမျိုးနဲ့ကံပြင်းကြေးရွာကရွာတာ60ကျော်ကိုစစ်ကောင်စီတပ်ကကျိုးတုပ်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါရယ်။ကံပြင်းရွာတင်းတဲ့ရွာဟောင်းကရွာတာ64ယောက်ကိုစစ်ကောင်စီတပ်ကကျိုးတုပ်ကဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့မြင့်မြင့်ဒေသခံတယောက်ကနရင်ဂျာတာတည်င်းဌာနကိုပြောပါရယ်။ဖမ်းဆီးခံထားရတဲ့သူတွေထဲမှာကံပြင်းရွာဟောင်းကရွာတာ54ယောက်နဲ့ကံပြင်းရွာတစ်ကရွာတာ6ယောက်ပါဝင်ပြီးစုစုပေါင်း64ယောက်ဖြစ်တယ်လို့သိရပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့နေ့လယ်တနားခန့်ကကံပြင်းရွာဟောင်းကိုတပ်သားအင်အား60ခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းတစ်ခုဝင်ရောက်လာပြီးရွာသား54ယောက်ကိုလက်ပြန်ကျိုးတုပ်ပြီးဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့ပြောဆိုပါရယ်။ကံပြင်းရွာဟောင်းကဒေသခံ54ယောက်ကိုဖမ်းဆီးပြီးတဲ့နောက်ကံပြင်းရွာတစ်ကိုနောက်ထပ်ဝင်ရောက်ကဒေသခံ6ယောက်ကိုဖမ်းဆီးသွားခဲ့တာဖြစ်တယ်လို့နာမည်မဖော်လိုတဲ့မြင့်မြင့်ဒေသခံတယောက်ကပြောပါရယ်။ဖမ်းဆီးခံထားရတဲ့အထက်ကကံပြင်းရွာဟောင်းကရွာသား၁၀ယောက်ခန့်ကိုပြန်လွတ်ပေးခဲ့ပေမဲ့လည်းနောက်ထပ်ဖမ်းဆီးမှုတွေရှိခဲ့တယ်လို့သိရပါဗျ။ကံပြင်းကျေးရွာဟာစစ်တွေရွှေမင်းကန်စစ်ကမ်းရဲ့အနောက်ဘက်ခြမ်းမှာတည်ရှိတဲ့ကျေးရွာတစ်ရွာဖြစ်ပြီးအဲ့ဒီကံပြင်းရွာဟောင်းကိုစစ်ကောင်စီတပ်သားတချို့ကဇန်နဝါရီလ17ရက်နေ့ညနေ6နာရီမှာဝင်ရောက်ခဲ့တာလို့လည်းသိရပါဗျ။လက်ရှိမှာစစ်တွေမျိုးနဲ့အနီးနားကျေးရွာတွေမှာစစ်ကောင်စီက
ပြစ်မဲ့အယက်တာပြည်သူတွေကိုဖမ်းဆီးမှုတွေဆက်တိုက်လှုပ်ဆောင်နေပြီးစစ်တွေမျိုးအတွင်ဖမ်းဆီးခံထားရသူ900ကျော်သွားပြီဖြစ်တယ်လို့သိရပါတယ်။ဒီသတင်းကိုနရင်ဂျာတာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ KNP ကစစ်ပေးရှောင်တွေဟာဆစ်ရှောင်ရတဲ့ကာလကြာလာတာနဲ့အမျှအခြေခံစားနပ်ရိက္ခာဆေးဝါးနဲ့တောက်သုံးရည်အပြင်နေထိုင်စရာအတွက်ပါအမိုးအကာအခင်းတဲတွေလိုအပ်နေပါတယ်။ဒီအကြောင်းကိုကိုပီတာကတင်ဆက်ပေးထားပါတယ်။ကရင်နဲ့ဂရင်းနီဆက်ရှမ်းနဲ့ဂရင်းနီဆက်ပြင်းဂရင်းနီတော့တောင်တွေထဲစစ်ရှောင်းတွေအတွက်လိုအပ်မှုတွေကနေ့စဉ်ဘဝအတွက်စိန်ခေါ်မှုတွေဖြစ်နေတယ်လို့စစ်ရှောင်းတွေကိုကူညီပေးနေသူတွေကပြောပါတယ်။ကရင်နဲ့ဂရင်းနီအဆက်ရာသူရွာနဲ့နီဝန်ကျေကစစ်ရှောင်းပြည်သူတွေအတွက်နေရာထိုင်ခင်းအခက်အခဲဖြစ်နေပြီးစစ်ရှောင်းကလတနစ်ကျော်ကြာလာတာနဲ့အမျှအမှုအကာတွေလိုအပ်နေတယ်လို့ကြော်လူငယ်အစည်းအရုံးကတာဝန်ရှိသူတစ်ယောက်ကပြောပါတယ်။အမှအများကြီးပဲခံနေအခုလောဆဲသူတို့မူကတွေလည်းစောင့်နေသူတို့တွေလည်းအမှတဲစောင့်ပြီးနေရမယ့်နေထားမျိုးပေါ့မူကတွေလည်းခွာရှာရတာရှိတော့အဲ့လိုမျိုးဖြစ်နေလို့လည်းသူတို့လည်းကိုယ်တွေဝဲမြော့နေတယ်လို့ဖြစ်နေတော့ချားလူတွေလည်းဘယ်သူမှလာဘူးလို့ဘူးပေါ့နော်အဖက်ပိုင်းဆိုပုဆိုးရတာလေနော်ဘယ်သူမှမဝင်နိုင်တဲ့ဟာမျိုးတွေဖြစ်ကုန်တော့ဘုခက်ခဲတယ်လို့တော့ပြောလို့ရတယ်ကရင်နဲ့ကရင်နီဆက်ကရာသူရွာမှာ2023ဇန်နဝါရီလကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ကရင်နီပြည်ဖူဆူမြို့နယ်ထဲကရွာတွေကပြည်သူတွေပါဆစ်ရှောင်နေကြရပြီးခုချိန်ထိနေရပြန်နိုင်ခြင်းမရှိသေးဘူးလို့ဆိုကြပါရက်ရာသူရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်အဲ့ဒီရွာကပြည်သူတွေအပါအဝင်အနီးအနားရှိတခြားရွာတွေကအိမ်ထောက်စုမိသားစု80နီးပါးဟာတောတောက်ထဲဆစ်ရှောင်နေကြရပြီးလက်ရှိမှာမုံတွင်းအမိအမိုးအကာတွေလဲဖို့လိုအပ်နေတယ်လို့ကြော်လူငယ်အစည်းအရုံးတာဝန်ရှိသူကပြောပါရက်ဒါပြင်ဖရဆူမြို့နယ်နန်းဖဲကျေးရွာအစုကရွာပေါင်း၁၀ရာလောက်ကပြည်သူတွေကလည်းတိုက်ပွဲဖြစ်ပွားခြင်းရှိပဲဘောလခဲမျိုးရှိစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာလေချောင်းကနေဘုံကျဲတိုက်ခိုက်တာတွေကြောင့်လုံခြုံနိုင်မဲ့လို့ယူဆရတဲ့တော့တောင်တွေထဲပျောက်ရွှေ့နေထိုင်ကြရပါတယ်အဲ့ဒီစစ်ရှောက်တွေအတွက်တော့ဆေးဝါးတွေအရေးတကြီးလိုအပ်နေတယ်လို့ကူညီပေးနေသူတွေကပြောပါတယ်ဘလို့ပါဆေးဝါးရိတ်ခါတွေတအားလိုအပ်တာတော့ရှိတယ်ညီမတွေရှိပေမဲ့ဆေးကားဟိုလည်းဟိုဖက်လည်းမရောက်ဒီဖက်လည်းမရောက်တော့လေဒီစီနေပိုင်းနဲ့ပတ်သက်ပြီးတော့အရန်လိုတယ်ပတ်ပြဆိုကိလေးတွေကကန့်ထဲမှာတွေပေါ့ပြက်ဝဲရှော့ပူကပူတော့เนาะအဲ့လိုမျိုးတွေလည်းဖြစ်တယ်သူတို့ဒီသားပူတော့ဘုကဆေးရလုံးဝပြတ်တော့နေတဲ့နေသားတို့လည်းဖြစ်နေဒါပြင်းစစ်ဆောင်အများဆုံးရှိနေတဲ့ဒီမောဆူမြို့နယ်နောက်ဖက်ချမ်းမှာတော့တောက်တုံးရရှာပါမှုပြဿနာကအတော်လေးကိုဆိုးရွားနေတယ်လို့စစ်ဆောင်တွေနဲ့သူတို့ကိုကူညီပေးနေသူတွေကပြောပါတယ်ခုလေးရဒီရောက်လာတဲ့အများဒီမောဆူနောက်ဖက်ချာကအကြီးကတည်းကဒီရရှာပါမှုပြဿနာရှိနေပြီတော့เนาะအခုစီပေးရှောက်တွေပူရောများလာတာများလာချင်အဖြစ်ဒီကျွန်တော်ရရှာပါမှုပြဿနာကပူရောကြီးထွားလာနိုင်ပြီးတော့မှဒီရေပေးဝင်မှုမှလည်းအခက်ခဲတွေအများကြီးကြုံတွေ့လာပါတယ်ဗျစီပေးရှောက်အများစုကတောက်တုံးရေကိုဝယ်ယူတုံးဆွဲနေရပြီးနေရအကွာဝေးပေါ်မှုတီကကျပ်3တောက်ကနေကျပ်5တောက်အထိပေးရတယ်လို့စစ်ရှောက်တယောက်ကပြောပါတယ်စစ်ရှောက်များစုကတော့အိမ်ထောက်စု5စုလောက်စုပြီးဝယ်ယူကြတယ်လို့ဆိုပါတယ်အချို့စစ်ရှောက်စခန်းတွေအတွက်ရေလာရောက်လူဒဏ်နဲ့လူရှင်တချို့ရှိပေမဲ့လည်းတောက်တုံးဖို့နဲ့အချက်ပြုတ်ဖို့အတွက်ပဲအဆင်ပြေတယ်လို့ဆိုကြပါတယ်ကရင်နီလူမှုအသင်းဖွဲ့များကွန်ရက် KCSM ရဲ့စည်ရင်းတွေအရဒီမောဆိုအနောက်ဖက်ချမ်းမှာစစ်ရှောင်းပြည်သူအများဆုံးဖြစ်ပြီးလူဦးရေ8000ကျော်ရှိနေပါတယ်။တပြည်နယ်လုံးအတိုင်းအတာနဲ့တော့စစ်ဘေးရှောင်ဦးရေ 28000 ကျော်နေပြီလို့ KCSN ရဲ့စည်ရင်းတွေအရသိရပါတယ်။2023ခုနှစ်အတွင်းစကောင်စီတပ်ရဲ့တရားလက်လွတ်တပြည်မှုကြောင့်အယက်တာပြည်သူပေါင်း1400ကျော်တေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီလူခွေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောဆိုလိုက်ပါတယ်။တရားလက်လွတ်တပြည်မှုဆိုတာဘာကိုဆိုလိုတာလဲ။လူပဏ္ဏရောက်အသက်ခံရရင်အစုလိုက်အပြုံလိုက်တက်ဖြတ်ခံရတယ်လို့ပြောနိုင်ပါတယ်နူးနူးကတင်ဆက်ပေးထားပါဗျ။ NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနက2023ခုနှစ်အတွင်းကြောက်ရွံ့ချားတဲ့လူခွင့်ရေးချိုးဖောက်မှုအချက်အလက်တွေနဲ့ပတ်သက်တဲ့ January 17ရက်နေ့ရုပ်ကြံထုတ်ပြန်ချက်ချင်းမှာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကချက်တွေ့ပြောဆိုကြားတာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အများဆုံးကျူးလွန်တဲ့တရားလက်လွတ်တက်ဖြတ်ခြင်းကြောင့်တေဆုံးခဲ့ရတဲ့အမှုပေါင်းကျွန်တော်တို့304ခုကိုကျွန်တော်စုဆောင်ရရှိပါတယ်။အဲ့ထဲမှာဆိုလို့ရှင်တော့လူပေါင်း1422ဦးကမတရားတပ်ဖြတ်ခံရတယ်။အသက်18နှစ်အောက်အရွယ်ရှိတဲ့ကလေးငယ်တွေ182ဦးပါဝင်တာတွေ့ရပါတယ်။အဲ့ကလေးငယ်တွေကမွေးကင်းစလာသားရက်သားရွယ်ထိမိဘကင်နဲ့တူတည်ဆုံခဲ့တဲ့သူတွေရှိပါတယ်။ဒါအပြင်တက်ကြီးရွယ်ဦးတွေလည်းအသက်60ကျော်80ကျော်တည်ဆုံမှုတွေလည်းရှိပါတယ်။
မတန်ဆွမ်းလို့မထွက်ပြေးနိုင်မင်းနဲ့တော့တက်ဖြတ်မှုခံရတဲ့မတန်ဆွမ်းသူများလည်းပါဝင်တာကိုတွေ့ရပါတယ်။ကြာပြီ2023ခုနှစ်ချင်းမှာစစ်ကောင်စီတပ်ကအရတပ်ပြည်သူတွေကိုအစုလိုက်အပြုံလိုက်တက်ဖြတ်တာတွေလည်း86ကြိမ်အထိပြုလုပ်ခဲ့တယ်လို့ဦးအောင်မျိုးမင်းကပြောပါတယ်။လူ9ရောင်းတဲ့အထက်တက်ဖြတ်တာကိုအစုလိုက်အပြုံလိုက်တက်ဖြတ်မှုလို့သတ်မှတ်ကြောင်းဦးအောင်မျိုးမင်းကပြောပါတယ်။ဒီ86ကြိမ်ဒီမှာတက်ဖြတ်ခံရတဲ့ပြည်သူအရေအတွက်ကတော့868ကြိမ်10ဦးရှိတာကိုကျွန်တော်တွေ့ရပါတယ်။အဲ့ဒီထဲမှာမှကျွန်တော်တို့အစိုးရဆုံးစုလိုက်ပြုံလိုက်တက်ဖြတ်မှုကိုရွေးချယ်ပြီးပြောရမယ်ဆိုရင်တော့ပစိကြီးကြီးရမှာလေချောင်းကတိုက်ခိုက်ပြီးတော့တိုက်ခိုက်မှုကြောင့်အရက်သားပြည်သူတွေကလေးငယ်တွေမိဘတွေစုစုပေါင်း159ဦးသေဆုံးခဲ့တဲ့ဖြစ်ရပ်ကတော့2023ကာလအတွင်းမှာလူအမြောက်များသေဆုံးမှုဖြစ်တဲ့အရာဖြစ်ပါတယ်2023ခုနှစ်အတွင်းစစ်ကောင်စီတပ်ကအများဆုံးကျူးလွန်တဲ့လူအခွင့်အရေးချုပ်ဖောက်မှုအမျိုးအစားကတော့တရားလက်လွတ်တပ်ဖြတ်မှုဖြစ်တယ်လို့ဦးအောင်မျိုးမင်းကဆိုပါတယ်2023ကာလအတွင်းမှာဆူဆူဝါဖြစ်ပျက်ပြီးအများဆုံးဖြစ်ခဲ့တဲ့လူခွေချုပ်ဖောက်မှုအမျိုးအစားတော့တရားလက်လွတ်တပ်ဖြတ်ခြင်း extra judicial killing လို့ပြောနိုင်ပါတယ်တရားလက်လွတ်တပ်ဖြတ်ခြင်းဆိုတာဘာတွေကိုဆိုလိုတာလဲအရသာပြည်သူတွေပို့လေချောင်းကနေတိုက်ခိုက်မှုတွေလှုပ်ဆောင်တာလက်နဲ့ကြီးတွေနဲ့ရည်ရွယ်ပြီးတော့ပြစ်ခတ်တာတွေ့သည်မလူကိုအကုန်လုံးအကြောင်းရင်းမရှိဘာမှအကြောင်းတရားမရှိဘဲနဲ့တက်ဖြတ်တာဒါအပြင်ထပ်ပြေးတိန်းရှောင်နေတဲ့သူကိုတွေ့ရနေရမှာတက်ဖြတ်တာတွေဖမ်းဆီးခေါ်ဆောင်ပြီးတော့တက်ဖြတ်တဲ့အချက်တွေပါဝင်ပါတယ်2021ခုနှစ်ဖေဖော်ဝါရီလတရနေ့မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြည်နယ်နဲ့တိုင်းဒေသကြီးတွေချင်းမှာစစ်ကောင်စီစစ်နဲ့တော်လှန်ရေးအားစုတွေကြားတိုက်ပွဲတွေဆက်တိုက်ဆွတ်တလူဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲတွေကြောင့်စစ်ရဲပဋိပက္ခအကျဉ်းရပြည်သူတွေဟာစစ်ကောင်စီတပ်ရဲ့တရားလည်လို့တပြတ်ခံရမှုနဲ့လူအခွင့်ရချုပ်ဖောက်မှုအမျိုးမျိုးခံနေရတယ်လို့လူအခွင့်ရလှုပ်ရှားကြိုးတွေနဲ့ဒေသခံပြည်သူတွေကပြောပါတယ်။အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်နာဖွင့်ပြုပါရှင်။